ဆွန်ရောက်အယ်နီညိုကြောင့်အခုနှစ်နွေရာသီကာလဟာအပူချိန်လွန်ခဲ့နေပြီးစကိုင်းနယ်မကွေးတို့လိုအညာဒေသမှာရှိတဲ့စစ်ဘေးရှောင်တွေဟာလည်းအပူဒဏ်ကြောင့်ကျန်းမာရေးတောက်သွင်းရေးရရှိရေးစတဲ့ကဏ္ဍတွေမှာဒုက္ခတွေနဲ့ရင်ဆိုင်နေရပါတယ်။စစ်ဘေးဒုက္ခတွေတွေကနေစဉ်စားဝတ်နေရေးအတွက်ပူပင်လှတဲ့နေအောင်အောင်မှလေယာဉ်လုပ်ငန်းကိုလုပ်ကင်ကြရပြီးတချို့ဆိုအပူဒဏ်ကြောင့်အသက်သေဆုံးတဲ့အထိရှိနေတယ်လို့ဒီပိုင်းညီနောင်များအဖွဲ့ကကိုကြီးဖြုတ်ကမြစီမကိုပြောပါတယ်ဒီအပူတန်ကတော့တော်ဆိုးွားတယ်ပြောမယ်ကျတို့ဒီတကြီးရွယ်ဟိုထောက်ပေါ့နော်ဒီတမန်အတက်ရွယ်လူလက်တန်းစားဒီမှာကိုကလက်တလုံးမှာကျတို့ချားသိနေရတာကဒီပြည်သူတွေမှာဒီလက်တလုံးအုံနောက်ပြီးကျော်ဖြတ်ပြီးတော့ဒီဆုံးတာဒီနှစ်ဦးသုံးဦးဒီအပိုင်းတွေမှာကြားရတာရှိတယ်နောက်တစ်ခါတကြီးရွယ်ဦးတွေဆိုလို့ရှိရင်ဒီအပူတန်ကြောင့်ပေါ့နော်ဒီရင်းနေရာတွေကနေဒီတစားလေးတွေပေးဝေးတာမျိုးလေးတွေရှိတာမျိုးတွေတွေ့ရတယ်ကြအဲ့တော့ဒီအပူတန်ချင်းတွေမှာတော့တကြီးရွယ်ဦးတွေကပို့ပြီးတော့ရှင်းဆိုင်ရမယ်နောက်တစ်ခါဒီအဆိုးအဝါဆုံးပေါ့နော်ဒီအတန်ဒီရရှိတော့တဲ့အနေအထားတွေရင်ဆိုင်ရမယ့်အခြေအနေမှာတော့တွေ့ရတယ်ဗျအညာဒေသကတချို့နေရာတွေမှာတောက်ရီတုံးရီအတွက်တန်ရီကိုပဲအဓိကထားအသုံးပြုကြရပါတယ်ရာသီဥတုအဆွန်ရောက်အယ်နီညိုကြောင့်ဒီနှစ်မှာကန်ရီတွေကလည်းခန်းချောင်လာပြီးတန်ရှင်းတဲ့တောက်ရီတုံးရီရရှိရရလည်းပြဿနာတစ်ခုဖြစ်လာနေတာပါအန်ယူဂျီလောက်ခန့်အမုံရမျိုးနဲ့ပြည်သူ့အုပ်ချုပ်ရေးအဖွဲ့ရဲ့လူသားဆန္ဒဌာနကမချောစုဆန်ကတော့ဒေသခံပြည်သူတွေတောက်သုံးရင်ရရှိဖို့အတွက်ဆောင်ရွက်ပေးနေတယ်လို့မြစီမာကိုပြောပါတယ်အမေဟုတ်ကဲ့အခုရေလောင်းတင်လာတယ်ဒီလိုမျိုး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 အဲ့ဒါမျိုးတွေတချို့ရှင်မရဘူးဒါကတချို့ရှင်မဆိုးစကားဒီလိုမျိုးကိစ္စရတယ်ဒီမှာမျိုးရှိတာပုံဒီရရှိတဲ့ကိစ္စရတယ်ပေါ့အဲ့ဒါမျိုးတွေကိုကျွန်တော်ပြရမယ်ကျွန်တော်ဒီလိုရှိအောင်လို့ကျွန်တော်ဒီထောင်ပြတာပေါ့နော်အဲ့ဒီမျိုးတွေကိုကျွန်တော်ဒီထောင်ပြတဲ့ပုံစံမျိုးအဲ့ဒါမျိုးတွေရှိရှိစစ်ကောင်စီတပ်ရဲ့မီးရှို့ဖျက်ဆီးမှုကြောင့်အိုးအိမ်ဆုံးရှုံးသွားတဲ့အညာဒေသကစစ်ရှောင်ပြည်သူတွေဟာဖုန်ကြီးကြောင့်လို့နေရာတွေမှာစွန့်ပြုံနေကြရတာလည်းအပူဒဏ်ကိုပုံမခံစားရစေတယ်လို့ကုညီပေးနေသူတွေကပြောပါတယ်ဒါကြောင့်စစ်ဘေးရှောင်မိပေးတဲ့ပြည်သူတွေတင့်တော်ရနေရာတွေမှာနေအိမ်တွေဆောက်လုပ်ပေးနေတယ်လို့ SNC အဖွဲ့တာဝန်ခံကိုစိုးမအောင်ကဆိုပါတယ်အခုကကြတော့ကျွန်တော်တို့ကပ်နေနဲ့နေနေတာကိုကျွန်တော်တို့အဲကပ်နေရာတွေဆွဲထုတ်ပြီးတော့ပေါ့နော်ကျွန်တော်တို့နေရာတွေချမှတ်ပေးပြီးတော့တော့တချို့နေရာတွေကြတော့လည်းဒါနော်မိရှုသွားရရွာတွေကိုပြန်ပြီးတော့ကျွန်တော်တို့အသင်းရင်းတွေပြန်လုပ်ပြီးတော့အခုအိမ်တွေပြန်ပြီးတော့တော့ဆောက်နေတယ်ပေါ့နော်ကိုယ့်အိမ်နဲ့ကိုဖြစ်သွားအောင်ရဲ့နောက်ပြီးတော့ကျွန်တော်တို့ကပ်နေမှာတော့ဒီလိုတပြုံကြီးမနေအောင်လည်းဆိုပြီးကျွန်တော်တို့ဒီဘောပေါ့နော်အဲဒီကျွန်တော်မကွေးတိုင်းနဲ့ပေါင်းပြုတ်နေဆိုရင်ဇုံ9ခုခွဲထားတယ်ပေါ့နော်အဲဒီဇုံ9ခုကနေပြီးကျွန်တော်တို့ဒီဇုံတစ်ခုကြီးကိုကျွန်တော်တို့အဲဒီလုံးကြီးနော်ဒီဓာတ်စုစီးစလောက်ပေါ့နော်ကျွန်တော်တို့ဒါဆောက်လုပ်ပေးနေတာဒါဆိုရင်အခုကျွန်တော်ဇုံ1ဇုံနဲ့ပေါ့နော်ဇုံ9ခုပြီးသွားပြီနောက်တဲ့ဇုံ5ခုဆိုတော့ကျွန်တော်တို့နော်လုပ်ပေးဖို့လိုသေးတယ်ဗျအခုလက်ရှိကတော့ဒါသူတို့ဒီတပေါင်းကြီးရဲ့နေရာကပို့သွားပေါ့နော်အခုလိုရသည်ဆိုတော့မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီးနောက်တိုက်ပွဲတွေကြောင့်တနိုင်ငံလုံးမှာလူပေါင်း3000နီးပါးစစ်ဘေးတိမ်းရှောင်နေကြရပြီးအဲ့ဒီတဲကတန်းကျော်ဟာစကိုင်းတိုင်းနဲ့မကွေးတိုင်းကဒေသခံတွေဖြစ်နေပါတယ်။မြစီမသတင်းများဆက်လက်တင်ဆက်နိုင်မှုအတွက်တင်းရဲ့ပံ့ပိုးမှုကိုလိုအပ်နေပါတယ်။ဒါကြောင့်အခုပဲပံ့ပိုးမှုကိုစတင်လိုက်ပါ